အားလုံးကမင်္ဂလာပါ UK Match TV ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion League တက်တဲ့အားလုံးမင်္ဂလာပါ Manchester United အသင်းကအခု FA Cup ရပြီးတဲ့အချိန်မှာအခုနှစ်ပတ်ကျော်လောက်ရှိပြီလေ Erik ten Hag ကဒါသူ့ရဲ့ဒီ holiday ကပြန်လာတဲ့အချိန်မှာအခုဘာဖြစ်နေလဲဆိုတော့ decision ကအခုတည်းမချရသေးဘူး Ineos ကနေ Man United ရဲ့နီးပါးရာထူးထွက်လာမဲ့ရပိုင်းအတွက်မှ decision ချမယ် Euro ပြိုင်ပွဲမတိုင်ခင်ဖြစ်လာနိုင်တယ်လို့ဖော်ပြထားသည့်တိုင်အောင်ဘသူကနီးပြသည်ဖြစ်မလဲတဟဆက်ရှိအောင်မလားဆိုတော့ဘသူမှမသိနိုင်ဘူးအဲ့နေရာမှာ Erik ten Hag ကလည်းသူ Man United ရဲ့နီးပြရာတူတူစောင့်နေရတဲ့အပေါ်ကိုစိတ်ပြက်လေးရှိတယ်ဆိုတော့သူကတော့အသင်းကိုစက်ကင်နိုင်မယ်လို့ယုံကြည်ထားတယ်သူစက်ကင်မယ်ဆိုရင်သူလိုချင်တဲ့ center back ကိုလည်းအသင်းကိုအသိပေးထားတယ်အဲ့ဒါကတော့ပြင်သစ် club Nice ရဲ့နောက်ခံလူထူတီဘိုပဲဖြစ်တယ်ဆိုတော့အခုလောလောဆယ်မှာဒါ Manchester United အသင်းတွေရေးနီးပြဖြစ်ရေးပန်းစားတဲ့သူတွေရှိတဲ့ထဲမှာဟိုတနေ့တုန်းကမိုနာကိုမှာဆာချင်ရက်ကလစ်နဲ့တွေ့ဆုံခဲ့တဲ့သောမက်စ်တူခေကတွေ့ဆုံဆွေးနွေးခဲ့တာမှန်ပေမဲ့မန်ယူနိုက်တက်နီးပြရာထူးကိုအခုလောလောဆယ်စိတ်ဝင်စားမှုမရှိသေးဘူးလို့ပြောခဲ့ပြီးတဲ့နောက်ပိုင်းမှာတူခေကလည်းနီးပြစင်ကထွက်သွားပြီဆိုတော့အခုမန်ချက်စတာယူနိုက်တက်ကခီမီမက်ခနာကလည်းတက်တန်းပိုးသွားတဲ့အချိန်မှာဒါမော်ရီစီယိုပိုချစ်တီနိုပဲကြံတော့တဲ့အချိန်မော်ရီစီယိုပိုချစ်တီနိုကလည်း Thai Sport ကဖော်ပြချက်ရမန်ချက်စတာယူနိုက်တက်ကမော်ရီစီယိုပိုချက်တီနိုကိုနီးပြတဲ့ဖြစ်ခေါ်ယူဖို့စိတ်ဝင်စားမှုကိုဒါရှော့ချလိုက်ပြီးတော့သူ့ကိုခတ်မှာမဟုတ်ဘူးဆိုပြီးတော့ Times ကဖော်ပြထားတယ် Times ရဲ့ report ရမန်ယူနိုက်တက်ကဒါမော်ရီစီယိုပိုချက်တီနိုကိုနီးပြတဲ့ခံဖို့စိတ်ဝင်စားမှုမရှိတော့ကြောင်းနဲ့သူတို့အနေနဲ့အခြားပြစ်မှတ်တွေကိုသာရှာဖွေမယ်တကယ်လို့များ Erik ten Hag ကိုယာတုကထုတ်မယ်ဆိုရင်ဆိုတော့အခု Manchester United အသင်းရဲ့နီးပြတဲ့တွက်ဘသူဖြစ်မလဲဒီပြတဲ့ကရောဘသူကဖြစ်လာနိုင်ချေရှိလဲပေါ့လေဆိုတော့ဒီ Times ကဖော်ပြတဲ့ report အပြီးမှာ Pochettino ရဲ့ရေပန်းစားမှုကအောက်ကိုထိုးကျသွားတယ်အထူးဖြင့် Thomas Tuchel ဟာဒုတိယရေပန်းစားဆုံးဖြစ်ပေမဲ့ဟိုတနေ့က interview အပြီးမှာ Man United နီးပြဖြစ်ခိုင်းတယ်မှာမဟုတ်ဘဲတနေ့လောက်ထိသူနားပြီးမှပြန်လာမယ်ဆိုတဲ့အကြောင်းသူ့ရဲ့ရေပန်းစားမှုကဟိုးအောက်ကိုထိုးကျသွားတဲ့အချိန်မှာ Manchester United အသင်းတွက်ဒီနီးပြဖြစ်လာဖို့အတွက်အခုလောလောဆယ်မှာGareth Southgate နဲ့ now Roberto Tsabi နှစ်ယောက်ပဲရှိတယ်။ Gareth Southgate က Manchester United ကိုအခွင့်အရေးရရင်ကိုင်းချင်တယ်။ဘယ်တော့လဲလို့မပြောမိမယ်။အခုလောလောဆယ်မှာ England Lewis အသင်းနဲ့တူ Euro ကိုအာရုံစူးစိုက်နေတယ်။တကယ်လို့ England က Euro ပြိုင်ပွဲမှာအောင်မြင်မှုမရရင်ပဲဖြစ်ဖြစ်တခုခုဖြစ်သွားလို့စောစီထွက်သွားရင်ပဲဖြစ်ဖြစ်ဒါ England Lewis အသင်းကသူ့ကိုတတ်တန်းတိုးမှာမဟုတ်ဘူး။ England နဲ့သူ့ရဲ့ contract က2024 Euro အထိပဲတကယ်လို့စွမ်းဆောင်ရည်ပေါ်မူတည်ပြီးကောင်းနေဆိုရင်တော့ Southgate ကို2026ကမ္ဘာဖလားတီရွေးထားပေမဲ့ Manchester United က Gareth Southgate ကိုတော်တော်လေးသဘောကျတယ်အထူးသဖြင့် share ပိုင်ရှင်တွေဖြစ်ကြတဲ့ Sachin Redknapp က Gareth Southgate ကိုသဘောကျတယ်သူတို့လည်း interview လုပ်ပြီးသူတို့ကအခု interview က Pochettino ကိုလုပ်တယ် Tuchel ကိုလုပ်တယ် Thomas Frank ကိုလုပ်တယ် Southgate ကိုလုပ်တယ် Tsabi ကိုလုပ်ထားတယ် Xavi ကအစောပိုင်းတော့သတင်းထွက်တဲ့ interview တော့လုပ်တာတော့မတွေ့ဘူးဆိုတော့Mauricio Pochettino က Manchester United အသင်းနီးပြဖြစ်ဖို့တော်တော်လေးခက်ခဲသွားပြီးခက်မှာမဟုတ်ဘူးတော့ဘူးလို့ Times ကဖော်ပြထားတယ်။ Tuchel ကလည်းနီးပြစင်ကနှုတ်ထွက်သွားပြီးတော့ဒါနီးပြလောကကိုတစ်နှစ်လောက်ပြန်လာမှာမဟုတ်ဘူး။ Kieran McKenna ကလည်းတက်တန်းတိုးလိုက်ပြီး Graham Potter လည်းဖြစ်မှာမဟုတ်ဘူး။ Thomas Frank ရဲ့ defensive style ကိုကစားဖို့ကြောင့်လည်း Thomas Frank ကိုမကြိုက်ဘူးဆိုတဲ့အချိန်မှာအခုပေါ်တိုကစာချုပ်တက်တန်းကုန်ပြီးတော့ပေါ်တိုနဲ့လမ်းခွဲလာတဲ့ဆာဂျီယိုကွန်ဆေဆာတယောက်တော့ရှိတယ်။ရော်ဘတ်တိုတဆာပီသူလည်းဘရိုက်တန်ကလမ်းခွဲထားလို့သူလည်းအလွတ်ပြောင်းချွေရှိရှိတယ်။နောက်တစ်ယောက်ကတော့ဒါဒီဆောက်ကိတ်ပေါ့လေ။ဆိုတော့ဆောက်ကိတ်ရဲ့တဆာပီရဲ့ဒါကွန်ဆေဆာရဲ့၃ယောက်ပဲကျန်နေ။အဲ့ထဲမှာမှကွန်ဆေဆာကဘယ်တော့မှသတင်းမထွက်သလိုဒါတဆာပီနဲ့ဆောက်ကိတ်ပဲဖြစ်တယ်။ဖြစ်နိုင်ခြေကဂါရက်ဆောက်ကိတ်ဖြစ်တယ်။တကယ်လို့ Erik ten Hag နဲ့လက်မတွဲရင်ဒါပေမဲ့ Manchester United က Erik ten Hag ပေါ့ season review ကို200ဒီစာလုပ်နေတဲ့အတွက်အချိန်ကြာနေတာဖြစ်ပြီးတော့ရပိုင်းပြည်မှာ decision ချမယ်။ဆက်ထားပေးဖို့က50-50ဖြစ်ပြီးတော့အဲဒီ Erik ten Hag ရဲ့ပေါ်မူတည်ပြီးတော့မှပဲ Amrabat ရဲ့အပြောင်းအရွှေ့ပြီးသက်ဝဲသွင်းမတဲ့သူကိုလည်းသူတို့ဆုံးဖြတ်မယ်။ဆိုတော့အခုဒီတိုင်းဆိုရင် Man United ကဂါရက်ဆောက်ကိတ်ကိုစောင့်နေတဲ့သဘောမျိုးလိုတော့သုံးသပ်မှုတွေနဲ့ British Media တွေနဲ့ Sky Sport ကဖော်ပြထားတယ်။ Manchester United ကတန်ဟက်ကိုပြန်ထားရင်ထားဆက်ထားရင်ထားမထားရင်ဆောက်ကိတ်ကိုလိုက်မယ်ဆိုတဲ့သဘောမျိုးဖြစ်ပြီးတော့ဆောက်ကိတ်က Man United နီးပြဖြစ်ဖို့ Euro ပြိုင်ပွဲမှာကန်ပြီးမှကန်ပွဲရှိတယ်ဆိုတဲ့သတင်းတွေနဲ့ဖော်ပြထားတယ်။ Manchester United တွေနဲ့ဘယ်လိုမြင်လဲ။ Gareth Southgate နဲ့ဒါ Erik ten Hag နှစ်ယောက်ကြားပဲ။ဘာလို့ဆို Pochettino ကိုသူတို့သဘောမကျဘူး။ဒါပေမဲ့ Pochettino ကအခုချိန်ထိတော့လေးလေးတလေးနဲ့ဒုတိယရေပန်းစားဆုံးရှိသေးတယ်။ဘယ်လိုထင်ကြလဲ Man United ပြည်သက်တယ်။ကိုမမဝင်ရောက်မှတ်ချက်ပေးကြပါလို့ကျေးဇူးတင်ပါတယ်။